ပေါင်းမီတိုပတ်တက်ရှေ့မှာzipပါမယ်အိတ်ထောင်ပါမယ်ရှေ့ချမ်းမှာအတွန်းလေးလည်းပါပါမယ်ပထမဆုံးပတ်တန်ဆွဲမယ်ဆိုရင်အပေါ်ကို5 cm လောက်ခြံထားလိုက်မယ်ခြံထားလိုက်ပြီးတော့မှမြင်းတဲ့ကြောင်ဆွဲလိုက်မယ်နော်ဆွဲပြီးတော့ဒီခါ side တင် side ကွာအတိုင်းအတာတင်အမြင့်နေမှတ်ထားပေးမယ်နော်သူကတော့ ready made ပတ်တန်ဖြစ်ပါတယ် ready made ကို side check နဲ့80ပတ်တန်ကိုဆွဲပေးထားတာဖြစ်ပါတယ်နော်ပထမဆုံးအနေနဲ့တင်အမြင့်ကွာအမြင့်တွေကိုမှတ်ထားပေးပါမယ်တင်အမြင့်ကတော့23ခွဲဖြစ်ပါတယ်ဟိုဘက်ချမ်းကိုလည်းတင်အမြင့်အတိုင်းပဲအညီမှတ်ထားပေးပါနောက်တစ်ခုကတော့ကွာအမြင့်ကိုမှတ်ထားမယ်ကွာအမြင့်ကတော့31ခွဲဖြစ်ပါတယ်ဟိုဘက်ချမ်းကိုလည်းအဲ့လိုပဲဒီအညီမှတ်ထားပေးပါ31ခွဲမှတ်ပေးပြီဆိုရင်ခါမှတ်ဖို့အတွက်ခါတွက်မယ်တင်တွက်မယ်နော်ခါကိုတွက်မယ်ဆိုရင်တင်ကိုခါကို4နဲ့စားပြီးတော့မှ8ပေါင်းမယ်နော်8ကတော့ဒီတွန့်စာထည့်ဖို့အတွက်ပါတင်မှတ်မယ်နော်တင်ကတော့တင်ကို4နဲ့စားပြီး5ပေါင်းမယ်အဲ့ဒီအမှတ်တွေမှတ်ပြီးတော့မှခါနဲ့တင်ကိုဆက်မယ်ဆက်ပြီးတော့ဒီခါရှေ့မှာ1 cm စားမယ်စားပြီးတော့ရှေ့ကိုကွာစားအတွက်4 cm ရှေ့ထုတ်မယ်ကွာကိုတောင်းမှန်အနေထားပြီးတော့မှကွာလေးကိုဆွဲလိုက်မယ်နော်ဒီဘောင်းမီရဲ့အရှိပေါ့ဘောင်းမီရဲ့အရှိကတော့ကိုကြိုက်တဲ့အနေထားလို့ရတယ်အခုကတော့48 cm ထားလိုက်မယ်နော်48 cm အရှိထားလိုက်မယ်မိမိကြိုက်တဲ့အရှိပုံမူတည်ပြီးတော့မှထားလို့ရပါတယ်နော်ဟိုဘက်ချမ်းကိုလည်းအညီထားမယ်ဘေးကို1 cm အထဲဝင်လိုက်မယ်ဝင်ပြီးတော့မှဒီအပေါ်ကဒီတင်နဲ့ခါနဲ့ဆက်ထားတဲ့အပိုင်းကိုဆက်လိုက်မယ်နော်အထဲကို1 cm ဝင်ပါမယ်နော်ပြီးတော့ဒီကွာဘက်ချမ်းက1.5 cm အထဲကိုဝင်လိုက်မယ်ဝင်ပြီးတော့မှကွာနဲ့ဆက်လိုက်မယ်ကွာနဲ့ဆက်ပြီးတော့မှဒီပေခွေးလေးနဲ့အထဲကို 0.5 လောက်အထဲဝင်ပြီးတော့မှပေခွေးလေးနဲ့စောင်းလေးပြန်ဆက်လိုက်မယ်နော်ဒီကွာမှာရှိတဲ့ဒီအကျယ်အတိုင်းတာကိုတဝက်ဝက်လိုက်မယ်เนาะအပေါ်အားလုံးညီအောင်တဝက်ကိုဝက်ပြီးတော့မှအလဲကနေမြင်းတစ်ကြောင်ဆွဲလိုက်မယ်ပေါ်လဲအညီအောက်လဲအညီမှတ်
ပြီးတော့မှအမှတ်ဆွဲပြီးတော့မှမြင်းပေါ်အောက်မြင်းတစ်ချောင်းကိုအညီဆွဲလိုက်မယ်အဲ့မှာကဒီတွန့်စာထည့်မယ်တောက်စာထည့်ရင်တောက်ထည့်ပေါ့နော်အလဲကနေပြီးတော့ဒီမှာတော့သူကရှေ့မှာအတွန့်ထည့်မယ်အတွန့်ရကြတော့8 cm ဆိုတော့အတွန့်2ခုပေါ့4 cm 2ခုထည့်မယ်ပေါ့နော်ရှေ့ချမ်းမှာပြီးတော့အပေါ် point တက်ပြီးတော့မှခါလေးကိုအဝိုင်လေးပြန်လုပ်လိုက်မယ်နော်ပြီးအိတ်ကထဲဖို့အတွက်အထဲကို4 cm ဝင်မယ်ဝင်ပြီးတော့အောက်ကို15 cm ဆင်းမယ်ပေါ့ဒါလေးကတော့ပြီးအိတ်ကလေးပါပြီးတော့အထက်ကို6 cm ဝင်ပြီးတော့မှအောက်ကိုကွာဘက်တီကိုဒီအိတ်ကရှည်ရင်လိုတဲ့လောက်ပေါ့နော်ကိုကအိတ်ကထဲကိုကြီးကြိုက်ရင်ကြီးအောက်ကိုဆွဲလိုက်ပေါ့နော်ဒါလေးကတော့ဒီပေါင်းမီတိုပတ်တန်ပေါ့ရှည်ချမ်းလေးပြီးသွားပါပြီ